အားလုံးပဲမင်္ဂလာပါကျွန်တော်ခုဖတ်ပြပေးမှာကတော့ဇာယူဝေမောင်ရေးသားထားတဲ့ဗုဒ္ဓနဲ့ဗုဒ္ဓဝါဒဆိုတဲ့စာအုပ်ရဲ့အခန်း၈ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်း၈တဏ္ဍာဥပါဒံနဲ့ပရိစ္ဆေသမုပ္ပါဒ်ကာကြီးတဏ္ဍာနဲ့ဥပါဒံဆင်းရဲဒုက္ခဖြစ်ခြင်းမူလပင်မအကြောင်းတရားသည်တဏ္ဍာလောဘဖြစ်၍ဤအချက်ကိုဒုက္ခသစ္စာအခန်း၌အနှငယ်ပြဆိုခဲ့ပြီတဏှာလောဘနှင့်ဆင်းရဲဒုက္ခအကြောင်းအကျိုးဆက်ဆက်နေပုံတမဟုတ်တမှုတရားသစ္စာကိုအနတ္တတရားနောက်ခံထား၍ကျေကျေပြည့်ပြည့်သိရှိနားလည်ရန်လိုအပ်၏အနတ္တတရားအရာလူတ္တဝါသည်ထိတိမရက်တည်နိုင်မဲမလောမရှောင်သာပေါင်းသင်းဆက်ဆက်နေကြရသောကြောင့်ပုဂ္ဂိုလ်တို့၏အလိုဆန္ဒနှင့်အပြည့်မှုများသည်ပဝန်းကျင်လူများပေါ်သို့အနည်းအများအကျိုးသက်ရောက်စေမည်ဖြစ်၏တနည်းဆိုသောလူသားသည်မိမိတဏှာလောဘကြောင့်သာလျှင်ဆင်းရဲဒုက္ခကြုံတွေ့ရသည်မဟုတ်အခြားလူတို့၏တဏှာလောဘကိုအကြောင်းပြု၍လည်းဆင်းရဲဒုက္ခခံရ၏တဏှာလောဘအရင်းမူလရှိသောဆင်းရဲဒုက္ခအကျိုးဆက်ကိုပုဂ္ဂိုလ်တတ္တဝါခွဲခြား၍အတိုင်းအတာနှင့်နယ်နိမိတ်သတ်မှတ်ရန်မဖြစ်နိုင်ကြဥပမာယနေ့ကဘာပေါ်၌အမျက်ကြီးစားရင်းရှင်စီးပွားရေးသမားများ၏ဝိသမလောဘကြောင့်လူအမျိုးများဆင်းရဲငတ်မွေ၍ဘဝအဆင့်တန်းများစွာနှိမ့်ချနေကြ၏အတ္တမာနလွန်ကဲသောပုဂ္ဂိုလ်တို့သို့မဟုတ်ပုဂ္ဂိုလ်တစု၏တကောအာနာမမောမှုကြောင့်ဆင်းရဲဒုက္ခအမျိုးမျိုးကြုံတွေ့ခဲ့ရသောလူများမှလည်းကဗာအနှံ့အပြားကလေးကလာရှိကြ၏တဏှာလောဘ၏အကျိုးသက်ရောက်မှုကျေပြန့်နှံ့ဆိုင်ပုံကိုအင်္ဂုတ္တရနိကေ၌ပြဆိုထား၏တဏှာသည်ဤလောကကိုအထက်၌ဖြည့်ဆည်းအပ်၏ထံဝင်းကျင်မှမြှေ့ရှက်အပ်၏ရက်ကန်းချီထွေးဥပောက်ကဲ့သို့ပင်ဖြစ်၏စာပေါင်းတိုက်ကဲ့သို့ဖြစ်၏မြက်ကျိုးဆွေးကဲ့သို့ရှုပ်ထွေးသည်ဖြစ်၏တဏှာကြောင့်လူတို့သည်ချမ်းသာကင်းသောတဏှာကိုမလွန်မြောက်နိုင်ကြကြအင်္ဂုတ္တရနိကေသတုကနိဘတ်မဟာဝတ်တဏ္ဍာဇာလီနိတုံဒုက္ခဖြစ်ခြင်းအကြောင်းရင်းသို့မဟုတ်ဗုဒ္ဓဟောပြောသောတမှုတရားသစ္စာနှင့်ဆက်လင်း၍အနောက်နိုင်ငံပညာရှင်တို့ကအောက်ပါတိုင်မှတ်ချက်ချခဲ့၏ဒုက္ခသည်တဏ္ဍာကြောင့်ဖြစ်ပေါ်လာသည်ဆိုသောအချက်သည်ဗုဒ္ဓ၏ဉာဏ်ပညာဖြင့်ထူးခြားစွာသိမြင်ခဲ့သောအချက်ဖြစ်ယင်းသည်ဗုဒ္ဓကရှင်းဦးလက်မှွန်သိမြင်သောအချက်မြင်များဖြစ်သည်ကိုကကျွန်တော်တို့မပြောနိုင်ကြဘုရားတဦးတည်းအစအဦးစွာသိမြင်ခဲ့သောတရားမဟုတ်ကြောင်းဗိဟာရယညကဥပနိရှေကျမ်း၌တဏှာအကြောင်းဖော်ပြထားခြင်းများကိုထောက်ချင်း၍သိရ၏မိတို့ဖြစ်စေဘုရားသည်တမှုရိယသစ္စာ၏ကျေပြန့်နှဆိုင်မှုကိုလက်ဦးပထမသိမြင်၍ရှေးဦးလက်မှောတိကျပြတ်သားစွာဟောပြောခဲ့သောပုဂ္ဂိုလ်ဖြစ်တမှုရိယသစ္စာသည်အလွန်နဲ့နည်း၍ရင်းဤမှန်ကန်မှုကိုစင်ရင်စဉ်းစားဉာဏ်ရှိသောသူတို့ညှင်းဆိုမိမဟုတ်ဟုကျွန်တော်ထင်ပါသည်တဏှာကိုပယ်တတ်ခြင်းသည်ဆင်းရဲဒုက္ခ၏အရင်းအမြစ်ကိုပယ်တတ်ခြင်းဖြစ်၏တို့ဖြစ်၍သမုဒယသစ္စာသည်ဗုဒ္ဓ၏အရေးပါသောတရားဖြစ်နေခြင်းမှာအံ့ဩဖွယ်ရာမရှိခြင်းဤနေရာ၌ကျွန်ုပ်တို့အထူးသတိပြုရန်လိုအပ်သောအချက်တစ်ခုရှိ၏ဆင်စစ်လောက၌လူတို့၏ကြံစည်မှုအာထုတ်မှုပြုမှုမှုများအားလုံးသည်တဏှာလောဘသို့မဟုတ်အလိုဆန္ဒ၌အရင်းခံကြောင်းယုံမားစရာမရှိခြင်းတို့ဖြစ်၍အလိုဆန္ဒအားလုံးကိုပယ်ရမည်ဆိုပါကလူလောကသည်တတ်ဝင်လှုပ်ရှားနေတော်မူမဟုတ်ဗုဒ္ဓ၏မခင်၈ပါး၌ပါဝင်သောတမဝါယမတမကမနစသည်တို့မှလည်းအချင်းဤဖြစ်ရပေတော့မည်။ထို့ကြောင့်ကျွန်ုပ်တို့သည်တမှုရိယသစ္စာကိုစင်ချင်သုံးသပ်ရ၌ဗုဒ္ဓ၏ဝိပဇာဝါဒနှင့်အညီအလိုဆန္ဒအမျိုးမျိုးကိုခွဲခြားစည်းစိမ်၍အကောင်အဆိုသိမြင်နားလည်ရပေမည်။တနည်းဆိုသောအလိုဆန္ဒကိုတဏှာလောဘနှင့်ခွဲခြား၍သိရှိနားလည်ရန်လို၏။ပိဋကစာပေ၌ဆန္ဒပုဂ္ဂိုလ်တစ်ခါတည်းဟန်တဏှာ၏နေရာ၌သုံးစွဲထား၏။တို့ရင်ပါဠိပညာရှင် Mrs. Ryan David ကထိုပါဠိပုဒ်နှစ်ခုအကြောင်းအောက်ပါတိုင်းရေးသား၏ကျွန်ုပ်တို့သည်တဏှာ၏နေရာတွင်ဆန္ဒကိုသုံးစွဲခြင်းဖြင့်ကိုကျင်တရားနယ်၌အတွေးခေါ်ခေါင်းပေါအောင်မပြုသင်ဆန္ဒသည်တဏှာနှင့်အဓိပ္ပာယ်ထက်တူဖြစ်ပါကအလိုဆန္ဒဟုသည်များသည်ယုံညံ့သောစိတ်များဖြစ်ရကြတော်မူယမက်သို့မဟုတ်ယုံညံ့သောဆန္ဒသည်သာတဏှာဖြစ်၏ဆန္ဒသည်ကျွန်ုပ်တို့၏စိတ်ပညာ၌ဝေဒနာစေတသိက်နှင့်စေတနာပေါင်းစပ်မှုဖြစ်၏အလိုရှိမှုသို့မဟုတ်ဆန္ဒသည်စေတသိက်ဖြစ်အကောင်းမဟုတ်မကောင်းလည်းမဟုတ်သောအပြာကရတရားဖြစ်ဓမ္မဆန္ဒသည်ကုသိုလ်စိတ်ဖြစ်၍ဆန္ဒသည်ကာမဆန္ဒသို့မဟုတ်တဏှာဖြစ်လာသောအခါ၌တာလျှင်အကုသိုလ်စိတ်ဖြစ်သောပြောင်းလဲ၏ဓမ္မဆန္ဒဝါတမ္မာဆန္ဒကိုမခင်ရှစ်ပါး၌ထည့်သွင်းမထားခြင်းသည်အခြားအင်္ဂါများ၌အကျိုးဝင်ပြီးဖြစ်သောကြောင့်ထည့်သွင်းမထားခြင်းဖြစ်ရပေမည်တမ္မာဆန္ဒသည်တမ္မာဒိဋ္ဌိအပေါ်၌အခြေပြုရမည်ဖြစ်တမာဒိဋ္ဌိနှင့်ကင်း၍လဲတမာသင်္ကပ္ပတမာဝါယမနှင့်တမာကမ္မနစသည်တို့ဖြစ်ပေါ်လာမည်မဟုတ်ချေ
အိန္ဒိယ၌အမေရိကန်ဗုဒ္ဓစာပေပညာရှင်တို့၏ရေးသားချက်မှာမှတ်သားဖွယ်ကောင်း၏ဗုဒ္ဓဒေသနာ၌လာသောဝေါဟာရစကားများကိုအတိတ်ပဲပြန်ဆိုရ၌ကျွန်တော်တို့သည်ဗုဒ္ဓ၏အပြုအမူကိုကြည့်၍ပြန်ဆိုရပေမည်ဗုဒ္ဓသည်45နှစ်ပတ်လုံးမိမိလမ်းစဉ်တိုင်းအစဉ်တစိုက်ကျင့်ကြံအားထုတ်ခဲ့၍ထိုဗုဒ္ဓလမ်းစဉ်သည်ပိဋကဝေါဟာရစကားများကိုအတိတ်ပဲဖွင့်ဆိုရ၌အလွန်အရေးကြီး၏ဗုဒ္ဓသည်အချို့သောကိစ္စများကိုဆောင်ရွက်လိုသောဆန္ဒရှိကြောင်းထင်ရှား၏ဗုဒ္ဓ၏အလိုဆန္ဒများသည်အကယ်၍မပြည့်ဝပါကစိတ်ဆင်းရဲစေမိအလိုဆန္ဒမျိုးမဟုတ်စေကမူအလိုဆန္ဒအစစ်ဖြစ်ကြောင်းယုံမားစရာမရှိကြဗုဒ္ဓသည်လူတ္တဝါတို့ကိုတနာ၍တဏှာဝေဆင်းရဲမှထွက်မြောက်ကြောင်းတရားပြန်ပွားစေရန်ဟောပြောခဲ့၏ယဟန်တန်ဃာနှင့်လူပုဂ္ဂိုလ်တို့၏ကြီးပွားတိုးတက်ရေးကိစ္စကိုကြိုးပမ်းဆောင်ရွက်ခဲ့၏ဗုဒ္ဓသည်ထိုရည်ရွယ်ချက်များကိုရှေ့ရှု၍အစဉ်တစိုက်အားထုတ်ခဲ့သည်တို့ရရင်ထိုရည်ရွယ်ချက်များအောင်မြင်စေလိုသောဆန္ဒမရှိဟုဆိုပါကထိုစကားသည်အတိတ်ပဲလုံးဝကင်းမဲ့သောစကားဖြစ်ရပေမည်။ထို့ဒီမဟုတ်စန္ဒဟူသောစကားကိုတမျိုးတစ်ပုံအနက်အတိတ်ပဲပြန်ဆိုရပေလိမ့်မည်။ကုသိုလ်စိတ်မဟုတ်အကုသိုလ်စိတ်လည်းမဟုတ်သောအလိုစန္ဒကိုအကုသိုလ်စိတ်ဖြစ်သောတဏှာလောဘနှင့်ညီတုပ်ခွဲခြားရပါမည်နည်း။အချို့လူများသည်သမုဒိယသစ္စာကိုလွန်မားစွာသုံးသပ်၍ဆင်းရဲဒုက္ခဖြစ်စေသောအလိုစန္ဒအလုံးကိုတဏှာလောဘဖြစ်သည်ဟုဆွဲမှတ်ထားကြ၏။သူတို့၏ယူဆချက်မှန်ကန်ပါကကျောင်းနှင့်ဆင်းရဲဒုက္ခခံခဲ့ရသောဖရာလောင်တိတ်တသဤတရားအစစ်မှန်ရှာဖွေလိုသောဆန္ဒမှာတဏှာလောဘဖြစ်သည်ဟုဆိုရကြတော့မည်အမှန်ဆိုသောလူသား၏ဆင်းရဲဒုက္ခသည်ရေပြည်အားဖြင့်တဏှာလောဘ၌အရင်းမူလရှိတော်လဲဒုက္ခအလုံးထို့သို့မဟုတ်ရေပေးမီပေးစသောတဘာဝအန္တရာယ်များမှဖြစ်ပေါ်လာသောဒုက္ခနှင့်လူသား၏တိုးတက်မှုနှင့်တွန်တွဲနေသောဒုက္ခများအကြောင်းကိုဒုက္ခသစ္စာအခန်း၌ပြဆိုခဲ့ပေပြီလူသား၏စိတ်ကောင်းနှင့်စိတ်ယုတ်ဝိယောတိဖြစ်မှု၌အခြေခံသောဆင်းရဲဒုက္ခမှမူအချို့သောဗုဒ္ဓဒေသနာများ၌ထင်ရှား၏ဗုဒ္ဓက"အိုဥဒ္ဓါယီသင်ဘယ်သို့ထင်သနည်း"သူ့အသက်ကိုတတ်ခြင်းသူတို့ဘာဥစ္စာကိုခိုးခြင်းကာမဂုဏ်တို့၌အမှားပြုကျင်ခြင်းမူတာပြောခြင်းကိုရှောင်ကျဉ်နေသောအခါ၌စိတ်သည်ဆန်စစ်ချမ်းသာသည်ဖြစ်သလားချမ်းသာဆင်းရဲရောရှက်နေသည်ဖြစ်သလားဥဒ္ဓါယီက"အရှင်ဖရာချမ်းသာဆင်းရဲရောရှက်နေပါ၏မဇိမနိကေသုလတကုလူဓာယိတုတ်ယဟန်တို့ပြစ္ဆုတ်ပံအာထုတ်စေခဏ၌ဆင်းရဲညုံညင်၍ငောင်ခံ၌ချမ်းသာမှုကိုဖြစ်စေသောတရားဆောက်တည်ခြင်းသည်ရှိဥပမာအချို့သောသူတို့သည်သူတစ်ပါးအသက်ကိုတတ်မှုသူတစ်ပါးပစ္စည်းကိုခိုးမှုမှားသောအဖြစ်မေတုံမီဝဲမှုမဟုတ်မမှန်ပြောမှုစသည်တို့ကိုရှောင်ကျဉ်ခြင်းဖြင့်ဆင်းရဲစွာသောဒေါမနတဝေဒနာကိုခံစားကြရ၏မဇိမနိကေမဟာဓမ္မတမဒါနတုတ်ဤသို့ဆင်းရဲဒုက္ခခံ၍တိလဆောင်ထင်းသောပုဂ္ဂိုလ်သည်ဗုဒ္ဓ၏ချီးမွမ်းခြင်းကိုခံရတော်သူဖြစ်၏မိမိကိုယ်ကျင့်တရားမြင့်မားမှုဗောဓရည်တည်မှုဒုတိမဟုတ်မိမိနိုင်ငံနှင့်လူမျိုးကောင်းစားရေးအတွက်ယမန်ယံကခံစားရသောဒုက္ခအလုံးကိုဗုဒ္ဓ၏ဒုက္ခသစ္စာနှင့်တည်းသို့တွတ်သွင်းမှာကဗုဒ္ဓဝါဒသည်အချို့သောအနောက်တိုင်းသားတို့၏ဆွဆွဲချက်နှင့်အညီတစ်ဖက်ဆုံးရောက်အစွန်းမြင်ဝါဒဖြစ်နေပေလိမ့်မည်လောက၌အချို့ပုဂ္ဂိုလ်တို့သည်တမန်အာဇီဝဖြင့်ကြီးပွားချမ်းသာလိုသောဆန္ဒရှိကြ၏အချို့မှမူမတရားသောနည်းဖြင့်အလင်အမြန်ချမ်းသာကြွယ်ဝရန်ကြိုးစားကြ၏ဤပုဂ္ဂိုလ်နှမျိုး၏အလိုဆန္ဒများကိုတဏှာလောဘဟူ၍တဏ္ဍစားလည်းတတ်မှတ်ပါကယထာဘူတတရားနည်းလမ်းကြမည်မဟုတ်ချေအချို့သောပုဂ္ဂိုလ်တို့ကမူမိမိကြီးပွားချမ်းသာမှုကိုရှေးရှုသောဆန္ဒသည်တဏှာလောဘဖြစ်၍သူတစ်ပါး၏ကြီးပွားချမ်းသာမှုကိုရှေးရှုသောဆန္ဒသည်တဏ္မာဆန္ဒဖြစ်သည်ဟုဆိုကြ၏ဤအဆိုမှာဘောဓိတတ္ထဘုရားစုပန်လမ်းစဉ်ကိုလိုက်နာသောမဟာယနဝါဒနှင့်ကိုက်ညီမည်ဖြစ်တော်လဲမူလဗုဒ္ဓဝါဒ၏ခံယူချက်မဟုတ်ချေဗုဒ္ဓ၏အလိုအားဖြင့်လူသားသည်အတ္တဟိတပရဟိတနှစ်ပါးသောအကျိုးစီးပွားကိုဆောင်ရွက်၍တခါတည်းမိမိလွတ်မြောက်မှုအတွက်မိမိ၏အကျိုးစီးပွားကိုဦးစားပေးဆောင်ရွက်ရန်လိုအပ်၏ဆင်စစ်ဘုရားလောင်တိဋ္ဌတသည်မူလပထမကတတဝအများကိုကယ်တင်လိုသောကြောင့်မဟုတ်ဘဲကာမဂုဏ်စည်းစိမ်ကိုညှိငွေ၍အမှန်တရားရှာရင်ယဟန်ပြုခဲ့ခြင်းဖြစ်ကြောင်းဗုဒ္ဓအခန်း၌ဖော်ပြခဲ့ပေပြီအလိုဆန္ဒနှင့်တဏှာကိုခွဲခြားရန်တတိယဆွဲမှတ်ထားမိဗုဒ္ဓဒေသနာမရှိရကကျွန်ုပ်တို့သည်ဗုဒ္ဓဒေသနာများကိုစုံစုံစည်စည်လေ့လာပြီးလျှင်ဗုဒ္ဓ၏ဝိပဿနာဝါဒနှင့်အညီဆင်ခြင်သုံးသပ်ရပေမည်ဓမ္မစကြာ၃နိုင်ဗုဒ္ဓဟောသောတဏှာ၃မျိုးကိုစဉ်းစားရန်လိုအပ်၏ထိုတဏှာ၃မျိုးမှာကာမတဏှာဘဝတဏှာနှင့်ဝိဘဝတဏှာဖြစ်၏ကာမတဏှာသို့မဟုတ်ကာမဂုဏ်တက်မှတ်မှုအကြောင်းမှာလူတိုင်းသိရှိပြီးဖြစ်၍အထူးရေးသားရန်မလိုချေဘဝတဏှာသို့မဟုတ်ဘဝတက်မှတ်မှုမှာအတ္တဒိဋ္ဌိသို့မဟုတ်တတ္တဒိဋ္ဌိနှင့်ရှင်နေသော
တဏှာဖြစ်တို့ရရင်အတ္တဝိညာဉ်နဲ့တမလွန်ဘဝကိုမယုံကြည်သောသူတို့သည်ဘဝတဏှာကင်းသည်ဟုမဆိုနိုင်ကြစင်စစ်သေးလျင်ဘဝပြတ်သည်ဟုခံယူသောရုပ်ဝါဒတို့သည်အခြားလူများထက်ဘဝတဏှာပိုမိုအားကောင်းသောသူများဖြစ်ရန်အကြောင်းရှိနမေကျော်ရုပ်ဝါဒသိပ္ပံပညာရှင်တို့ကမိမိသည်အသက်ကြီးလာလေတရားမီကိုကြောက်လာလေဖြစ်သည်ဟုဝန်ခံရေးသားခဲ့ယနေ့အမေရိကန်နိုင်ငံ၌အချို့ပုဂ္ဂိုလ်တို့သည်တနေ့သောအခါ၌သိပ္ပံပညာကလူသေးကိုအသက်ပြန်ရှင်အောင်ပြုလုပ်ပေးနိုင်လိမ့်မည်ဟုသောမျှော်လင့်ချက်ဖြင့်မိမိတို့သိသောအခါငကုမူလအတိုင်းခန္ဓာကိုယ်ကြာရှည်လေးမြင့်တည်မြဲနေစေရန်ငွေကြေးမြောင်များအကုန်ခံ၍ကြိုတင်စီမံထားကြ၏တတလောကကိုဘဝတဏှာစိုးမိုးနေပုံနှင့်ဘဝတဏှာကြောင့်လူတို့ကဘာသည်ဒုက္ခဘုံကြီးဖြစ်နေပုံကိုများစွာသောတာထကယုတ်တိအထောက်အထားများနှင့်စုံစုံစစ်စစ်တင်ပြခဲ့သောရုပ်ခေပညာရှင်တိကဂျာမန်ပညာရှင်ရှုပင်ဝါဖြစ်မူလပထမကရှုပင်ဝါသည်တာမန်အညတရဒသနိကဆရာတဦးဖြစ်နေရမှဘဝတဏအကြောင်းစာအုပ်ရေးသားပြီးနောက်ကဘာကျော်အသိပညာရှင်တဦးဖြစ်လာ၏သူ၏ရေးသားချက်များမှာဗုဒ္ဓဝါဒနှင့်ကပ်ညီ၍ရှေ့အခန်းတစ်ခု၌ဖော်ပြပါသည်ဝိဘဝတဏသည်ဥစ္စေတဒိဋ္ဌိနှင့်ရှင်၍ဘဝပျက်စဲမှုကိုတောင့်တသောတဏဖြစ်သည်ဟုအထကထာများ၌ပြဆိုထား၏ဒေါက်တာရိုင်းစ်ဒေးဗစ်ကမူဝိဘဝတဏမှာလူသိလျင်ဘဝပြတ်သည်တို့ဖြစ်၍မသိမီကာမဂုဏ်ချမ်းသာကိုအစွမ်းကုန်ခံစားသင့်သည်ဟုယုံကြည်သောရုပ်ဝါဒီတို့၏တဏဖြစ်ကြောင်းရေးသား၏ဝိတရာသည်ပြန်ပြောခြင်းလင်းငတ်ခြင်းစာသောအနံများကိုလည်းဟော၍လန်ဒန်ပါဠိအသင်း၏ပါဠိအပိတန်၌ဝိဘဝကိုတကောအာနာစည်းစိမ်ချမ်းသာဟု၍ပြန်ဆိုထား၏တို့ဖြစ်၍ဘဝတဏသည်လောက၌ထင်ရှားကျော်ဇောမှုတကောအာနာရှိမှုအချွေရန်ပေါများမှုစာသောဝိတ္တဂုဏ်များဖြင့်ထင်ရှား၍တာမန်လူတို့ထက်ထူးသောဘဝကိုတက်မှတ်မှုဖြစ်သည်ဆိုသည်ကမှားမိမဟုတ်ကြ။တို့ဖြစ်ပါကဣတနာသည်လူတို့၌များစွာသိတာထင်ရှား၍ဂျာမန်ဒသနိကဆရာနေရှေးအကျယ်ဖွင့်ဆိုရေးသားခဲ့သောအာဇာနီမဟာလူသားဝါဒသည်ဝိဘဝတဏအပေါ်၌အခြေပြုသောဝါဒဖြစ်အရာဂရာဆရာတို့၏အဆိုနှင့်အညီဝိဘဝတဏသည်တေပြီးနောက်၌ဘဝပြည့်စဲလို့သောဆန္ဒဖြစ်သည်မှန်မှာကနမကျော်စိတ်ပညာရှင်ကြီးဆက်ကမန်ဖရက်ထောက်ပြသောမိမိကိုမိမိဖြစ်စည်းလိုသည့်မသိစိတ်ဖြစ်သည်ဟုယူဆဖွယ်ရှိ။ဖရိုက်အဆိုအဖြစ်မူလပထမကအခြားလူများကိုဖြစ်စည်းလိုသောအမျက်ဒေါသစိတ်သည်အကြောင်းမျိုးမျိုးကြောင့်ပြင်ပသို့ထွက်ပေါက်မရသောအခါအတွင်းတန်တန်သို့မြှောက်ဥလှည့်၍မိမိကိုယ်ကိုဖြစ်စည်းလိုသောမသိစိတ်ဖြစ်သို့ပြောင်းလဲသွား၏။ဤလူစိတ်တဘာဝသည်အချို့လူများဘဝပြဿနာကြီးကြီးကျယ်ကျယ်မရှိဘဲတတ်တည်ကြခြင်း။မိမိကိုမိမိတမင်တတ်တတ်ညင်မှန်နှိမ့်ဆက်နေကြခြင်း။ချမ်းချမ်းသာသာနေနိုင်ပါလျက်ကိုယ်ဒုက္ခကိုရှာကြံဖန်တီးနေကြခြင်းစာတည်များ၌ထင်ရှား၏ဥယောပဗုဒ္ဓစာပေပညာရှင်တို့ကလူတို့၏အဖြတ်စိတ်သည်ဗုဒ္ဓဟောကြားခဲ့သောဝိဘဝတဏှာဖြစ်ကြောင်းအောက်ပါတိုင်းရေးသားခဲ့၏အချို့လူတို့သည်ကျွန်ုပ်တို့၌မိမိကိုမိမိဖြတ်စည်းလိုသောစိတ်ရှိခြင်းကိုနားလည်ကြမည်ယုံကြည်ကြမည်မဟုတ်ကြ။ဤစိတ်သည်တိမ်မွေသောအတွင်လက္ခဏာဖြင့်လူတို့တဏှာ၌အမြဲကင်းဝင်လျက်ရှိ၏ဤစိတ်သည်လွန်ခဲ့သောနှစ်ပေါင်း 2500 ကဗုဒ္ဓညွှန်ပြခဲ့သောဝိဘဝတဏှာဖြစ်၏ဤဒီမှာရခုကေစိတ်ပညာကမှန်ကန်ကြောင်းအတည်ပြုထားသောဗုဒ္ဓဟောကြားခြင်းများထဲမှအချက်တစ်ခုဖြစ်ကျွန်ုပ်တို့သည်တဏှာဤအပြုသဘောနှင့်အဖြတ်သဘောနှစ်ခုစလုံးကိုမသိမြင်မှာကယင်းဤဘဝချင်းရန်ကိုကောင်းစွာနားလည်မည်မဟုတ်ယင်းဤခြုံငိမ့်မှုကိုရှာကြံနိုင်မည်လည်းမဟုတ်ကြ။ဘဝကိုတတ်မှတ်မှုသည်ဘဝကိုယုံမုံမှုနှင့်ရှင်နေ၍ထိုတရားနှစ်ပါး၏ဝိရောဓိဖြစ်မှုသည်ဆင်းရဲဒုက္ခခံစားရခြင်းဤအကြောင်းရင်းတစ်ခုဖြစ်အမှန်ဆိုသောဗုဒ္ဓဟောသောတဏှာသုံးမျိုးသည်မူလအစကကာမဂုဏ်ခံစားလိုမှုမိမိကိုယ်ကိုစောင့်ရှောက်လိုမှုမိမိအားအနည်းပြုမိရန်သူကိုတတ်ခိုက်လိုမှုဟုသောအလိုဆန္ဒများဖြစ်မှတဏှာဖြစ်သို့ပြောင်းလဲတော့ကြခြင်းဖြစ်ထိုမူလအလိုဆန္ဒများသည်လူလောကအကျိုးစီးပွားသို့ဥတည်၍အပြုသဘောဆောင်သောစေတသိက်များဖြစ်တဏှာဖြစ်လာသောအခါ၌မူလောဘဒေါသမောဟတရားများနှင့်ရှင်နေ၍အဖြတ်သဘောလက္ခဏာများဖြင့်ထင်ရှား၏ကိလေသာနယ်၌ရှိသောတဏှာကိုပယ်တတ်ရန်မလွယ်ကူကြတို့ဖြင့်ဘုရားလောင်တိဋ္ဌတမင်းသားသည်တာမယကိုဆွံ့လို့၍ယဟန်ပြုခဲ့တော်လဲပုထုဇဉ်တတဝါများမှာကာမတဏှာဤနှောင့်ဖွဲ့ခြင်းကိုခံနေကြ၏တဏှာကိုပယ်တတ်ရန်အားထုတ်ရ၌ကျွန်ုပ်တို့၏ပညာအရေးချင်းအတွေ့အကြုံနှင့်အသက်အရွယ်စသည်တို့သည်အရေးမပါလှကြ၏အချို့သောအသိပညာရှင်များတက်ကြီးရွယ်ဦးများနှင့်ဘုရားမျိုးစုံကျင်လည်ခဲ့သူများတဏှာဤဆုံးမမှုခံနေကြရခြင်းမှာမျက်မြင်အထင်ရှားဖြစ်များစွာသောလူတို့၌တဏှာသည်မသိစိတ်ဖြစ်၍တော်ရိုက်သောနည်းဖြင့်အပြုတ်မှုပြောဆိုများ၌ထပ်ပေါက်ရှာတတ်၏တို့ဖြင့်လူတို့သည်ပုံမြင်ထဲမှစပြစ်သည်ခြင်သည်ဆိုသောမြေခွေးကဲ့သို့မိမိတို့၏အလိုဆန္ဒများအတွက်မစီမဆိုင်အကြောင်းများပြတတ်ကြ၏အစားမတ်သောသူသည်
မိမိကျမ်းမာရေးအတွက်အစားကောင်းကောင်းစားရပါသည်ဟုဆိုပေလိမ့်မည်။သူတစ်ပါးပစ္စည်းဥစ္စာကိုမရှုစိတ်သောသူသည်ပစ္စည်းဥစ္စာ၏အနိစ္စသင်္ခါရသဘောကိုမကြခဏပြောဆိုတတ်၏။လူတို့သည်မိမိတို့၏အလိုဆန္ဒဆိုးများကိုတခိုးကလူရဲ့တကဲ့သို့သူတစ်ပါး၌မြင်တတ်ကြ၏။အမေရိကန်နိုင်ငံ၌တခါကလူတို့ကာမတောင်းကျမ်းမှုကိုအပြင်းထန်ခဲ့ရရှုံချသောတရားဟောဆရာချို့မှနောက်ကာလ၌တိတ်တိတ်ပုံကာမဖောက်ပြန်နေသူများဖြစ်ကြောင်းတွေ့ရှိကြ၏။အချို့သောလူတို့စကားများသည်အလိုဆန္ဒကိုဖုံးဖိကာကွယ်သောစကားများဖြစ်ကြောင်းသိတာထင်ရှား၏။သူအကျုပ်ပေါ်ဒီလောက်မတရားပြုကျင့်နှိပ်စက်ခဲ့ပေမဲ့ကျုပ်ကရင်ညှိုးမထားပါဘူး။သူကျမ်းမာချမ်းသာပါစေလို့နေ့တိုင်းမြတ်တာပို့တာပါရဲဆိုသောစကားမှာတဘာဝယုတ်တိကင်းမဲ့၍စန့်ကျင်ဘက်အထိပ်ပယ်ဖော်ညွှန်းသောစကားဖြစ်၏။ကွန်မြူနီအစိုးရတို့သည်ပြည်သူသတင်းစာပြည်သူလွှတ်တော်ပြည်သူတက်မတော်စသည်ဖြင့်ပြည်သူဆိုသောစကားကိုအရှံပယ်သုံးဆွဲကြ၏။ထို့သောသုံးဆွဲခြင်းမှာသူတို့၏အာဏာရှင်စနစ်ကြောင့်ပြည်သူလူထုနှင့်ကင်းကွာနေမှုကိုဖုံးကွယ်ရန်လုံနည်းတရားဖြစ်၏။မသိစိတ်ဖြစ်နေသောတဏှာကိုနှိပ်ကွယ်ရန်မှာလွယ်ကူသောကိစ္စမဟုတ်ချေ။အကြောင်းမူထိုအခါ၌လူသည်မသိစိတ်၏လှည့်စားခြင်းကိုခံရ၍အကြောင်းအကျိုးအကောင်းဆုံးကိုသိမြင်ရန်အလွန်ခက်ခဲ၏။စိတ်ပညာကျမ်းများ၌မသိစိတ်လူရင်းဆန္ဒများကြောင့်ကိုယ်ခန္ဓာယောဂသို့မဟုတ်စိတ်ဒဇဝေဒနာခံစားနေရသောသူများအကြောင်းဖော်ပြထား၏။တဏှာ၏အနောင်ဖက်မှကင်းလွတ်ရန်ကျွန်တော်တို့အားထုတ်ပြုလုပ်ရမည့်ကိစ္စမှာကာမဂုဏ်အာရုံများကိုဆွဲလန်းမှုနှဲပါစေရန်ဖြစ်၏။ကာမတဏှာသည်တဏှာအလုံး၏အရင်းမူလဖြစ်၍ကာမဂုဏ်ချမ်းသာကိုအလွန်မင်းမမတ်မောသောပုဂ္ဂိုလ်သည်အခြားလူများလောက်တဏှာ၏ဖီစီးနှိမ့်ဆက်ခြင်းကိုခံရမည်မဟုတ်ချေ။တဏှာသည်ရင့်တန်ကြီးထွားသောအခါဥပါဒံဖြစ်လာ၏။ဥပါဒံသည်ပြင်းပြမြဲမြံစွာဆွဲလန်းမှုဖြစ်၍ကာမှုပါဒံ၊ဒိဋ္ဌုပါဒံ၊တိလဘတုပါဒံနှင့်အတဝါရုပါဒံဟူ၍လေးပါအပြာရှိယခုခေတ်၌ကာမှုပါဒံသည်ကြီးပွားတိုးတက်၍ချမ်းသာကြွယ်ဝသောအနောက်နိုင်ငံများ၌အထူးထင်ရှား၏အမေရိကန်ပြည်အောင်စု၌ဆဲကျော်တက်ရွယ်မိငယ်များအပျော်ကျူး၍ကိုယ်ဝင်ဖျက်ချရသည်မှအဖေကတမီးယာမတရားပြုကျင့်သည့်အသည့်ကာမတောင်းကျင်း၍ကိုကျင့်တရားဆွဆွရွာပြပြနေမှုများအကြောင်းကိုသူတို့သတင်းကြံနေများ၌မကြာခဏဖတ်ရှုရ၏ကာမဂုဏ်ခံစားလိုသောဆန္ဒလွန်ကဲမှုကြောင့်မတရားသောနည်းဖြင့်စီးပွားရှာသောသူမွေးစီဝါဆွဲလန်းသူ၊ရာဇွေပြစ်မှုကျူးလွန်သူနှင့်ကိုခန္ဓာခုခံဆွမ်းအားကြဆင်းသောယောဂါဆွဲကတ်နေသူများမှလည်းနှစ်ဆင်ကြောက်ခမန်းလိလိတို့ပွားလျက်ရှိလူတို့၏ကာမဆန္ဒကိုဖြည့်ဆွမ်းပြီးသောယခုခေတ်ဇိမ်ခံပစ္စည်းများသည်တစ်ဖက်၌ကောင်းကျိုးပြုသည်နှင့်အမျှအခြားတစ်ဖက်၌ဆိုးကျိုးတက်ရောက်မှုကိုကျွန်ုပ်တို့မျက်ကွယ်မပြုသင့်ချေမော်တော်ကားတိုက်မှုကြောင့်ကမ္ဘာပေါ်၌နှစ်ဆင်လူများတန်းနှင့်ချီ၍ဒေဆုံးကြ၏အမြဲကားနှင့်သွားလာသောသူများခန္ဓာကိုယ်လှုပ်ရှားမှုနှဲပါ၍နှလုံးယောဂါခံစားကြ၏ကားပေါ်များသောအနောက်နိုင်ငံကြီးများ၌ကားမှထွက်ပေါ်လာသောတက်စီအခုံးငွေများကြောင့်ပဝန်းကျင်လေတုညင်းညမ်းနေသည်ဆို၏။ယနေ့လူတို့အသေးဆွဲဖြစ်သောတီဗီရုပ်မြင်သံကြားဆက်သည်လည်းအမြဲတစေကောင်းကျိုးပေးမိပစီမဟုတ်ချေ။အနောက်နိုင်ငံများ၌တီဗီကြောင့်လူအများစာဖတ်မှုနှဲပါ၍ပညာဘုဒ္ဓအစဉ်တန်းတိတိတတနှိမ့်ချနေကြောင်းကြားသိရ၏။ရှင်ဗုဒ္ဓဂေါတာ၏အဆိုအဖျင်းတိလဘရုပါရံသည်ငါခွေစသည်တို့၏အကျင့်ကိုစင်ကြယ်သည်ဟုသောဆွဲလန်းမှုဖြစ်၏။ဤအဆိုမှန်မှာကထို့ဥပါဒံသည်ဗုဒ္ဓလက်ထက်ကအချို့သောဒိဋ္ဌိတို့၏ခံယူချက်ဖြစ်၍ယခုခေတ်လူများတွင်လုံးဝတွေ့ရမည်မဟုတ်ချေ။ဥရွှေဆံအောင်နှင့်အနောက်နိုင်ငံပါဠိပညာရှင်တို့၏အဆိုအဖျင်းမူထို့ဥပါဒံသည်လောကီမင်္ဂလာဓလိထုံးစံများကိုဆွဲလန်းမှုဖြစ်ထို့ပြန်ဆိုချက်အရဆိုသောတိလဘတုပါဒံသည်အလူရေဆက်ချခြင်းပယ့်ရယူခြင်းမင်္ဂလာဩဝါစာဖတ်ခြင်းပဠိနတ်စာကြွခြင်းစသည်တို့နှင့်ရှင်သောဥပါဒံဖြစ်၏တိလဘတ္တကိုလန်ဒန်ပါဠိအသင်းထုတ်ပါဠိအင်္ဂလိပ်အပိဓာန်၌အကျင့်တိလကိုဆွဲလန်းမှုအကျင့်တိလသည်မဂ်ဖို့နိဗ္ဗာန်အတွက်ပြည့်ပြည့်စုံသည်ဟုထင်မှတ်မှု၍ပြန်ဆိုထား၏ဤပြန်ဆိုချက်မှာမှားသည်ဟုမဆိုသားချေအရိယာပုဂ္ဂိုလ်တို့ပယ်ဖျက်ရမည်တန်ရောစဉ်၁၀ပါးတွင်တိလဘတ္တပရမတ္တသည်တပါးပါဝင်ဖြစ်၏မြားစွာသောယခုခေတ်ဗုဒ္ဓဝါဒီတို့သည်အကျင့်တိလစင်ကြယ်မှုကိုဗုဒ္ဓကျင့်စဉ်၏နောက်ဆုံးပန်းနိုင်ဖြစ်ဆွဲမှတ်ထားကြ၏ဤအကျင့်တိလဆွဲလန်းမှုသည်ဗုဒ္ဓဒေသနာများနှင့်ဆက်ကျင်ကြောင်းအကျင့်တိလအခန်း၌ပြဆိုပါံအတ္တကရာများ၌အတ္တဝါဒုပါရံကိုအတ္တရှိသည်ဟုဆွဲလန်းယုံကြည်မှုဟု၍ဖွင့်ဆိုထား၏ဥရွှေဇံအောင်ကမူအတ္တနှင့်ဆက်သောအယူတစ်ခု၌ဆွဲလန်းမှုဟုပြန်ဆိုထား၏ထိုအမှတ်အဓိပ္ပာယ်ကပုံမှန်ကန်သည်ဟုယူဆပွဲရှိပညာရှိ၌ခင်မင်တွေ့တာစရာတာသမီကျွမ်းနွားလေရလေမြေမရှိအတ္တနှင့်ဆက်လင်း၍ဤတို့ဖြစ်သည်ဤတို့မဟုတ်ဟူသောဒိဋ္ဌိအယူတစုံတရားသည်လည်းမရှိတုတ်တနိပတ်အထကဝတ်
Pura Birato. Sense Buddha di, another dia hoja ya night. Ludo a aswe uba de mepisi, eh? Adamashi who masobe. Kanangava di Adamahoku, Mayomulo hoja kevalia. A cholumadi, another diago, aswe uba de pie, shumin don't dayu. Naziga wara, Joyada miani, Yotu Timaka jajingo, attack up popia kebibi. Tama dingani ne, we do di manai. Did you barango, mado a unite, bienzo a swellamu huye, bienzo tai? Doyare, pigas abi night. Mesa, did you baran huye, malashiaga? E ubarandi, mado a unite, swellamugoda, solo di maho. Mandi busy, mandi busy, a you to go good night. Pinya pim messenger me, yonji swellamugo, yinyo yon, ten shai. E you did a man yue, a tie you along the a chini pity who, maso matin hudo, oa rapin. Genodo shangjin. Boda got a lay and at the ribinion biakedo, Uba than pee. To Boda or a delay, Lure Yonji jet alongo solo jong, the reputin bee. Tadaniga siaji, person resega. Logana, Yaga no beat this young man and yahoo ye, Mashiba who ye da kay. A man diago do a mian lulana da dole, a dipping yan machine, a swear Uba than pinch and domaga, a joyo da jong, young masiam si jay. To jong, Nanga as well di, Nanga ego bada yin it mayo trace bay. ခွဲကြရေဆောင်ရကြရည်တယုတ်တန်ဤကနေ့ဝင်းနီးပိတကနာဒုက္ခသစ္စာကိုအစွဲဥပါဒံဖြစ်၍မိမိကိုမိမိတတ်တေချသောယဟန်များအကြောင်းဖော်ပြထား၏ဗုဒ္ဓ၏သမှုရိယသစ္စာကိုအစွဲဥပါဒံဖြင့်မစင်မကျင်တရားသည်ဆွဲမှတ်ခြင်းသုံးပါးကအကျိုးစီးပွားဆွေးယုံမိအမှန်ဖြစ်တို့ဖြစ်၍ဗုဒ္ဓသည်တရားဟောရ၌ချမ်းသာသောပုဂ္ဂိုလ်၏အတိဉာဏ်အမှုယင်းနှင့်တခြားအကြောင်းချက်များကိုထည့်သွင်းစဉ်းစား၍ဟောတော်
ပြဆိုခဲ့ပေပြီ။လူလိုနိုင်ဒိဋ္ဌုပါဒံဆွဲကပ်ခြင်းမူလအကြောင်းရင်းမှာအသိပညာနှဲပါမှုဖြစ်တို့ဖြင့်အချို့အနောက်တိုင်းသားများသည်ဗုဒ္ဓစာပေကိုနက်နက်ဆက်ဆက်မလေ့တာပဲဗုဒ္ဓတရားကိုအစိုးမြင်ဝါဒအဖြစ်ဆွဲမှတ်ထားကြ၏။သိပ္ပံပညာဆွဲဥပါဒံဖြင့်ဘာသာတရားကိုပုတ်ခတ်ပြောဆိုသောယခုခေတ်ပညာတတ်ပုဂ္ဂိုလ်များသည်အများအားဖြင့်သူတို့အထင်သေးသောဘာသာတရားနှင့်သူတို့အထင်ကြီးသောသိပ္ပံပညာကိုကြည်ကြဲပြည့်ပြည့်ချင်ချင်မြင့်မြင့်မသိနားမလည်သောသူများဖြစ်သိပ္ပံပညာရှင်တို့ကိုယ်တိုင်အတိအမှန်ပြုထားသောသိပ္ပံပညာ၏နယ်နိမိတ်ကန့်သတ်ချက်ဟာကွက်အားနည်းချက်များကိုကြည်ကြဲညံ့ညက်သိမြင်နားလည်ပါကဘာသာတရားကိုဆန့်ကျင်သောဒိဋ္ဌုပါဒံဆွဲကပ်မည်မဟုတ်ချေဗုဒ္ဓ၏မဇ္ဈိမပရိပဒါတရားသည်ဒိဋ္ဌုပါဒံကိုရှောင်ကျဉ်ရန်ညွှန်ပြသောတရားဖြစ်ဗုဒ္ဓလမ်းစဉ်သည်တတ္တရဒိဋ္ဌိနှင့်ဥစေတဒိဋ္ဌိအတ္တဟိတနှင့်ပရဟိတပရမတ္ထသစ္စာနှင့်သမုဒိသစ္စာစသည်တို့အကြားအလယ်လက်လမ်းစဉ်ဖြစ်အလယ်လက်လမ်းစဉ်သည်အယူဝါဒအစွဲဥပါဒံရှိသောပုဂ္ဂိုလ်အဖို့မဟုတ်ချေထိုပုဂ္ဂိုလ်အဖို့အလယ်လမ်းစဉ်ဟု၍မရှိသူ၏အမြင်အဖြစ်အလယ်လမ်းစဉ်သမားသည်မပီပြင်းမကြည်လင်သောဉာဏ်အမြင်ဖြင့်တွေ့ဝင်နေသောသူဖြစ်၏တို့ဖြစ်၍အယူဝါဒဆွဲရှိသောပုဂ္ဂိုလ်သည်မိမိ၏အယူကိုအကြောင်းတစ်စုံတစ်ခုကြောင့်ဆွံ့လွတ်သောအခါအခြားတစ်ပတ်ဆုံးဝါဒဆွဲဥပါဒံနေတဲ့သို့ရောက်ရှိတော်တတ်၏ရှေးခါကကွန်မြူနစ်ရုပ်ဝါဒကိုဦးထိပ်ထားခဲ့သောဆိုဗီယက်ပြည်ထောင်စုနိုင်ငံ၌ယခုအခါပျောက်စေစရာမနှောမယဝိစာအခြားဂျုံများမှပုဂ္ဂိုလ်တတ္တဝါစသည်များကိုယုံကြည်တော်သူပေါ်များလာကြောင်းသိရှိရ၏ပုထုဇဉ်တတ္တဝါအမှန်တရားသည်အယူဝါဒဆွဲအနေအများရှိစမဲဖြစ်စုစံလေးလာရနိုင်ဘာကိုးများဆွဲလဲမှုမရှိရင်အထူးအရေးကြီးကြောင်းသိရှိနားလည်သောသိပ္ပံပညာရှင်များသည်ပင်အခါခတ်သိဒိဋ္ဌုပါဒံကင်းရှင်းကြသည်မဟုတ်ချေအကျိုးသိပ္ပံဆရာတို့သည်သူတို့ရုပ်ဝါဒနှင့်စန့်ကျင်သောလူတို့အစဉ်လာယုံကြည်ချက်အလုံးကိုစူးစမ်းမနေဘဲအမြဲပယ်ထားကြ၏တို့ရရင်သိပ္ပံဆရာတို့၏ဝါဒဆွဲဥပါဒံမှာဘာသာရေးနှင့်နိုင်ငံရေးဝါဒဆွဲဥပါဒံလောက်ပြင်းထန်ဆိုးရွားခြင်းမရှိချေဒိဋ္ဌုပါဒံဆွဲကပ်နေသောဘာသာရေးသမားနှင့်နိုင်ငံရေးသမားတို့သည်မိမိတို့နှင့်ယုံကြည်ချက်မတူသောသူများကိုမိစ္ဆာဒိဋ္ဌိသို့မဟုတ်ဖောက်ပြန်ရေးသမားဟုခေါ်ဝေ၍မနှစ်သက်ကြကြ၏။ရှေးခါကဥရောပတိုင်း၌ဘာသာဝါဒဆွဲဥပါဒံကြီးမားမှုကြောင့်ရက်ဆက်ကြမ်းကြုံသောဘာသာရေးနှိပ်ကွပ်မှုများနှင့်ဘာသာရေးစစ်ပွဲများဖြစ်ပွားခဲ့၏။ယခုခေတ်၌မူဘာသာတရားများအားနည်းလာ၍ဘာသာဝါဒဆွဲဥပါဒံမှာပြော့ပလောင်အန္တရာယ်မရှိတော့ကြ၏။တို့ရရင်နိုင်ငံရေးဝါဒဆွဲဥပါဒံသည်တပ်ပါတီအာဏာရှင်စနစ်နှင့်ပေါင်းစည်း၍ခက်ထန်ကြံ့တဲ့သောအသွင်လက္ခဏာဆောင်လာ၏။နိုင်ငံရေးဝါဒတိုက်ပွဲမှအစပြု၍နောင်တနေ့တွင်ကဘာဖြတ်အမှုမျိုးစစ်ကြီးဖြစ်မည်အရေးကိုတခါကမျှော်တွေးရင်းရင်လေးခဲ့ကြ၏။အာဏာရှင်နိုင်ငံအစိုးရတို့သည်သူတို့၏ဝါဒအောင်မြင်ရေးအတွက်လူလူကိုဖိနှိပ်ချုပ်ချယ်၍များစွာသောကဘာသူကဘာသားတို့သည်နှစ်ပေါင်းများစွာလူအခွင့်အရေးများဆုံးရှုံးခဲ့ကြ၏။ဆင်စစ်ဒိဋ္ဌုပါဒံသည်အနုတ္တယကိလေသာတရားဖြစ်၍ယင်းကိုအထူးပြစ်တင်ရှုံချသောဘုရားဝါဒထွန်းကားသည့်နိုင်ငံများ၌ပင်
လူတို့ဒီအဝါဒါဆွဲဥပါဒံမှအမြဲကျင်းလွတ်သည်ဟုမဆိုတာကြေဗုဒ္ဓဘာသာကမ္ဘောဒီးယားနိုင်ငံ၌ခမာနီတို့ကြီးစိုးစဉ်ကလူများတန်းနေကြီး၍ရက်ဆက်စွာအသက်ခံခဲ့ကြ၏တိယိုကျွန်း၌ကြေးကလားမြောက်များကိုတတ်မိသောကြောင့်မေယာဆံကန်ဤ၌စိတ်နှလုံးပူပန်မိသောဒုဋ္ဌကာမဏိမင်းအားမိစ္ဆာဒိဋ္ဌိတို့ကိုတတ်သောအပြစ်မှာအသေးအဖွဲဖြစ်လျှင်ရဟန်းဘုန်းကြီးများကမိန်ကြားကြောင်းမဟာဝေ၌ဖော်ပြထား၏ရှေးတိဘက်နိုင်ငံ၌ရဟန်းတို့ကိုနှိပ်စက်ညှဉ်းပန်းသောဘုရင်တစ်ပါးကိုလောက်ကျန်တက်ဖြတ်သည့်ဘုန်းကြီးတစ်ပါးကိုနိုင်ငံသမိုင်းဆရာတို့ကအချီးကျူး၍နောက်ကာလ၌ရဟန္တာအဖြစ်အတိမတ်ပြုကြ၏မြန်မာနိုင်ငံတွင်မင်းတို့မင်းလက်ထက်ကရဟန်းတန်ခါနှင့်ဆန့်ကျင်၍တရားဟောပြောသောဓာတ်ဆရာဥပ္ပိုလ်မှာကွမျက်ခံရသည်ဆို၏အင်္ဂလိပ်အစိုးရလက်ထက်ကစာပေကျမ်းခံကျွမ်းကျင်နှက်ဆန်သောနာမည်ကြီးဆရာတော်တစ်ပါးမှဗုဒ္ဓဝါဒီအများလက်မခံသောစာရန်းဆောင်ရေးသားမိသဖြင့်ပကတနိယကံပြုကျင်းခံခဲ့ရ၏မိတို့ဖြစ်စေဗုဒ္ဓသည်လူတို့အားဝါဒါဆွဲဥပါဒံကိုပယ်၍အလေးအနက်အကျဉ်းချင်းဟော၍ကိုယ်တော်တိုင်ဆန္ဒမူနာပြခဲ့ကြောင်းကျွန်ုပ်တို့သိမှတ်ထားရပေမည်။အခြားဝါဒများနှင့်အခြားဝါဒီတို့အပေါ်၌သဘောထားကြီးမှုသည်ဘက်ထရန်ရက်ဆင်နှင့်အခြားကပ္ပအသိပညာရှင်တို့ကချီးကျူးသောဗုဒ္ဓဓမ္မဂုဏ်တော်ဖြစ်၏။ဗုဒ္ဓဝါဒသည်ပုဂ္ဂိုလ်ကိုယ်ဝယ်မှုနှင့်အာဏာရှင်စနစ်ကိုဆန့်ကျင်၍လူတတ္တဝါအသီးသည့်ပုဂ္ဂလိကလွတ်လပ်မှုကိုလေးစား၏။ဗုဒ္ဓဝါဒီတို့အထူးသတိပြုတင်သောအချက်မှာလွတ်လပ်မှုဟူသည်အမျိုးမျိုးအစားအစာရှိ၍လွတ်လပ်စွာယုံကြည်မှုလွတ်လပ်စွာပြောဆိုမှုစသည်တို့ကိုလွတ်လပ်အပ်သည်မှန်၏။တို့ရရင်အရေးအကြီးဆုံးလွတ်လပ်မှုမှာအစွဲဥပါဒံအလုံးကင်းသောလွတ်လပ်မှုဖြစ်၏။ဘုရားဝါဒသည်ထိုစစ်မှန်သောလွတ်လပ်မှုဝါလွတ်မြောက်မှုသို့ဥတည်သောဝါဒဖြစ်ကြောင်းမမေ့သင့်ချေ။ခါခွေပရိစ္ဆေသမုပ္ပံတဏှာဥပါဒံကြောင့်ဆင်းရဲဒုက္ခဖြစ်မှုဝါသမုဒိယတစ္ဆာကိုစုံစုံစစ်စစ်အကျယ်ရှင်းပြသောဗုဒ္ဓတရားမှာပရိစ္ဆေသမုပ္ပတ်တရားဖြစ်ပရိစ္ဆေသမုပ္ပတ်သည်ကမ္ဘာကိုပန်းစင်းသောထာဝရဘုရားမရှိပုဂ္ဂိုလ်တ attva အတ္တဇီဝလည်းမရှိသောသင်္ခါရလောက၌ယုံနာနှစ်ပါးဖြစ်စဉ်၌ပါဝင်သောသင်္ခါရတရားများအကြောင်းကျိုးဆက်သွယ်နေမှုကိုဖော်ပြ၏အကြောင်းကျိုးနည်းရာမှတရားပေါ်၌အခြေပြုသောလေးနက်သောဤဗုဒ္ဓဒေသနာကိုလေ့လာရ၌ရှင်းဥစွာအကြောင်းကျိုးဟုသောစကား၏အနက်အဓိပ္ပာယ်ကိုမှန်ကန်စွာသိမြင်နားလည်ရန်လိုအပ်၏ဗုဒ္ဓဝါဒနိတုသိပ္ပံပညာသည်အကြောင်းကျိုးကိုအထူးအလေးထားသောပညာဖြစ်သိမ့်မဲ့ပညာရှင်တို့၏အလိုအဖျင်အကျင့်တရားနှစ်ပါးသည်အမြဲရှိစဉ်နောက်စဉ်ဖြစ်ပေါ်၍ရှေ့တရားသည်နောက်တရားဖြစ်ပေါ်ရန်အတွက်ပြည့်ပြည့်စုံသည်လိုအပ်သည်လည်းဖြစ်ပါကထို့ရှေ့တရားသည်အကြောင်းတရားဖြစ်၍နောက်တရားသည်အကျိုးတရားဖြစ်သို့ရာတွင်ဤအတိတ်ပဲဖွင့်ဆိုခြင်းနှင့်ညီညွတ်သောအကြောင်းတရားကိုရှာဖွေရန်မလွယ်ကူကြ၏စဉ်စစ်သင်္ခါရဓမ္မတစ်ခု၌များစွာသောအချက်များပါဝင်၍ထိုအချက်များစုပေါင်းဆောင်ရသောကြောင့်အကျိုးတရားဖြစ်ပေါ်လာခြင်းဖြစ်တနည်းဆိုသောထိုအချက်များသည်အကျိုးတရားဖြစ်ပေါ်စေရန်ထောက်ကူသောပစ္စယတရားများဖြစ်ယင်းတို့တွင်အရေးပါဆုံးပစ္စယတရားကိုအကြောင်းတရားဟုခေါ်ဆိုရပေမည်ဥပမာယင်းဤကဘာပေါ်၌လူရောများအဆုတ်ကင်စာဖြစ်ခြင်းသည်စိတ်လိတောက်မှုကြောင့်ဖြစ်သည်ဆို၏တို့ရင်စိတ်လိတောက်သောသူတိုင်းအဆုတ်ကင်စာဖြစ်ခြင်းမရှိအဆုတ်ကင်စာဖြစ်သောသူတိုင်းလည်းစိတ်လိတောက်သောသူများမဟုတ်သောကြောင့်အဆုတ်ကင်စာဖြစ်ခြင်း၌အခြားအကြောင်းများရှိရပေမည်စိတ်လိတောက်ခြင်းသည်အဓိကပစ္စယတရားဝါအကြောင်းတရားဖြစ်ကောင်းဖြစ်ပေမည်သူဖြစ်စေကမူတိကျခိုင်မာသောအထောက်အထားများမတွေ့ရသေးသောကြောင့်စေတိတ်ပင်ပညာရှင်တို့ကအစုတ်ကင်စာနှင့်ဆက်သွယ်နေသောအကြောင်းတစ်ခုအဖြစ်ဖြင့်သာအတိမတ်ပြုကြ၏ဗုဒ္ဓဝါဒ၌အကြောင်းတရားကိုရှုမြင်သုံးသပ်မှုသည်သိပ္ပံပညာခံယူချက်နှင့်အညီဖြစ်ပရိစ္ဆေသမုပ္ပတ်၌ပါဝင်သောအဝိဇ္ဇာသင်္ခါရစာသောအင်္ဂါ12ပါးသည်တစ်ခုနှင့်တစ်ခုပြည့်စုံတတ္တိဖြင့်ဆက်ဆက်လျက်ရှိဥရှေဇံအောင်၏အဆိုအားဖြင့်ပစ္စယသည်ဆက်သွယ်မှုဟုသောအနက်ကိုဟော၏ပစ္စယသည်ပစ္စယုတ်ပံအကျိုးတရားဖြစ်စေရန်ကုညီထောက်ပံသောတရားဖြစ်ယင်းသည်အကျိုးတရားကိုမဖြစ်ပေါ်စေဘဲရှိတော်ရှိပေမည်ယင်းတစ်ခုလည်းဖြင့်အကျိုးတရားမဖြစ်ပေါ်ဘဲရှိတော်ရှိပေမည်သို့သောယင်းသည်အကျိုးတရားဖြစ်မှုကိုကျေးဇူးပြု၏ဥပမာတဏ္ဍမကြည်စံထွက်သွားမှု၌ကြည်စံထိုးခြင်းတဏ္ဍပြစ်ပေါက်ခြင်းစသောအကြောင်းများပါဝင်၍ယင်းတို့တွင်အထူးခြားဆုံးအကြောင်းကိုပစ္စယဟု၍ခေါ်ဆိုအပ်၏ရှင်ဗုဒ္ဓဂေါတသည်ပရိစ္ဆေသမုပ္ပတ်ကိုဖွင့်ဆိုရ၌ပဋ္ဌာန်းကျမ်းလာ24ပါးသောပစ္စည်းကိုရှင်းပြ၍အင်္ဂါတစ်ပါးနှင့်တစ်ပါးသည်အမျိုးမျိုးသောပစ္စည်းသို့မဟုတ်ပစ္စယတတ္တိဖြင့်ဆက်သွယ်နေပုံကိုဖော်ပြ၏တဏှာနှင့်တဏှာဆက်သွယ်ပုံမတူခြင်းမှာတိတာထင်ရှား၏ဥပမာအဝိဇ္ဇာနှင့်သင်္ခါရသည်အရင်းမြစ်အဖြစ်ဝါဟေတုပစ္စည်းဖြင့်ဆက်သွယ်၍အဝိဇ္ဇာနှင့်တဏှာမှာအချင်းချင်းကျေစုပြုမှုဝါအညမညပစ္စည်းဖြင့်ဆက်သွယ်လျက်ရှိတို့ဖြင့်ဆင်းရဲဒုက္ခဖြစ်မှု၏မူလတရားသည်ပရိစ္ဆေသမုပ္ပတ်၌အဝိဇ္ဇာဖြစ်၍ဓမ္မစကြာနှင့်
အခြားသုတ်တံဒေသနာများ၌တဏှာဥပါဒံဖြစ်ပရိစ္ဆေသမုပ္ပါဒ်တရားသည်နတ်နည်း၍အနောက်တိုင်းဗုဒ္ဓစာပေပညာရှင်တို့အမျိုးမျိုးတွေးခေါ်ကြံစား၍အဓိပ္ပာယ်ပြန်ဆိုကြ၏အချို့ကပရိစ္ဆေသမုပ္ပါဒ်နှင့်တူသောတရားမျိုးကိုအခြားအိန္ဒိယဘာသာရေးစာပေ၌တွေ့ရသည်ဆို၏ပိဋကစာပေ၌ဝိပတိမြတ်စွာဘုရားသည်လည်းပရိစ္ဆေသမုပ္ပါဒ်တရားကိုဆင်ခြင်သုံးသပ်ကြောင်းဒီကနေ့ကမဟာပရဏတုံဘုရားကလည်းပရိစ္ဆေသမုပ္ပါဒ်ကိုတော်ရဲ၌မူလကရှိပြီးဖြစ်သောခရီးလမ်းဟောင်းနှင့်ပုံခန်း၍ဟောတော်မူကြောင်းနိဒာနတန်ယုတ်ဘောဓိတတ္တဝိတကတုံဖော်ပြထား၏ဤအချက်ကိုထောက်ချင်း၍ဘုရားမပေါ်မီကပရိစ္ဆေသမုပ္ပါဒ်နှင့်ထပ်တူတရားမျိုးမရှိစေခဲ့ကမူတစံတစအတူညီသောတရားမျိုးရှိကောင်းရှိခဲ့ပေမည်။ပညာရှင်တို့ကမူပရိစ္ဆေသမုပ္ပါဒ်နှင့်တူသောတရားမျိုးကိုဗုဒ္ဓခေတ်လွန်ပြီးမှပေါ်သောအချို့အိန္ဒိယဘာသာရေးစာပေများ၌တွေ့ရကြောင်းတို့ရရင်အင်္ဂါများကိုဂွင်းဆက်နေပုံမျိုးမပြဘဲဘဝတစ်ခုတည်း၏စိတ်ဖြစ်စဉ်မျိုးအနေဖြင့်ပြထားကြောင်းရေးသားခဲ့၏။ယခုခေတ်အိန္ဒိယပညာရှင်တို့ကမူပရိစ္ဆေသမုပ္ပါဒ်သည်လူဘဝခရီး၌ကြုံတွေ့ရသောအဖြစ်အပျက်များကိုဖော်ညွှန်းသည်ဆို၏။သူ၏အလိုအဖြစ်အဝိဇ္ဇာသည်မျက်မှောက်ဘဝအစ၌လူ၏မသိမှုဖြစ်၍ဝိညာဏသည်ပရိတ်တရေအယဉ်ဝိညာဉ်မဟုတ်ဘဲဝေဒနာစေတသိက်နှင့်ဆိုင်သောအာယုန်ကိုသိမှုဖြစ်အချို့ကမူပရိစ္ဆေသမုပ္ပါဒ်ကိုလူတ္တရဝါဤမူလအစကိုပြသောတရားဖြစ်အောင်အတိတ်ပဲဖွင့်ဆိုလိုကြ၏ဥပမာပညာရှင်တို့ကအဝိဇ္ဇာသည်အမိဝန်းတွင်း၌တရေသားဤဘာမှမသိသေးသောဘဝကိုပြသည်လူသည်မွေးဖွား၍ပတ်ဝန်းကျင်ဤပြုပြင်စီရင်မှုသင်္ခါရကိုခံရမှတိတတ်သောစိတ်ဝိညာဏဖြစ်ပေါ်လာသည်ဟုပြန်ဆိုခဲ့၏ဤသို့အထူးသောနောက်တိုင်းပညာရှင်တို့သည်ပရိစ္ဆေသမုပ္ပါဒ်တရား၌လူတ္တရဝါဤတဘောဟာတည်းဖြစ်စဉ်ကိုရှုမြင်ကြစေကမူထေရဝါဒနှင့်အခြားဗုဒ္ဓဝါဒဂိုင်းအလုံးသည်ဘောဟတန်တရားကျင့်လည်မှုကိုပြသောတရားဖြစ်ဖြင့်သိမြင်နားလည်ကြ၏အမှန်ဆိုသောပရိစ္ဆေသမုပ္ပါဒ်သည်ပြစ္ဆုတ်ပံဘောဟတစ်ခုတည်းကိုသာရည်ညွှန်းသောတရားမဟုတ်ကြောင်းယင်းအင်္ဂါ12ပါး၌ထင်ရှား၏အဝိဇ္ဇာနှင့်သင်္ခါရသည်ရှေးဘဝနှင့်ဆိုင်သည်ဝိညာဏမှဥပါဒနာအထိအလေအင်္ဂါ9ပါးသည်ပြစ္ဆုတ်ပံဘောဟ၌အကျုံးဝင်၍ဘဝမှာဇယမရဏအထိကျန်အင်္ဂါများမှာနောက်ဘဝကိုရည်ညွှန်းသည်တနည်းဆိုသောပရိစ္ဆေသမုပ္ပါဒ်သည်လူတ္တဝါဤတစ်ဆက်တည်းဖြစ်သောဘဝ3ခုကိုဖော်ညွှန်းသည်ဟုဗုဒ္ဓဝါဒီတို့ယုံကြည်ကြ၏ဤယုံကြည်ချက်ကိုရှေးအာရှဗုဒ္ဓပကြီး၌ဖော်ပြထား၏အိန္ဒိယနိုင်ငံအဇန္နလှိုင်ကူဤနိုင်ငံများပေါ်နှင့်တိဘက်ဂျပန်ပကြီးကားများတွင်ပရိစ္ဆေသမုပ္ပါဒ်ကိုတရုတ်ဖော်ထားရာအဝိဇ္ဇာသည်အဇန္နပကြီးကား၌လူတဦးမောင်းနေနေသောမျက်မမြင်ကလေးအုပ်တစ်ကောင်ဖြစ်တိဘက်ပန်းရှင်တွင်သူကန်းတဦးဖြစ်၍ဂျပန်ပကြီး၌အစိမ့်တရဖြစ်သင်္ခါရသည်အဇန္နပကြီးကား၌အိုထိန်တယ်အိုထိန်ဆက်လက်နေပုံဖြစ်၍တိဘက်နှင့်ဂျပန်ပကြီးကားများ၌မူအိုထိန်ဆက်ဖြစ်တာပြ၏ဝိညာဏသည်အဇန္နနှင့်ဂျပန်ပကြီးကားများ၌မြောက်တကောင်ဖြစ်၍တိဘက်ပကြီးကား၌မူတပင်ပေါ်တက်နေသောမြောက်ဖြစ်နာမရူပသည်အဇန္ဒပကြီးကား၌မတင်ရှားသောပုံတရံနှစ်ခုဖြစ်၍တိဘက်ပကြီးကားများ၌လူတဦးလှေဖြင့်ချောင်းကိုဖြက်ကူးနေပုံဖြစ်တထာယတနာကိုတိဘက်တို့ကတကားချက်ပေါက်ရှိသောအိမ်ဖြင့်ပြ၍ဂျပန်တို့ကလူရုပ်ဖြင့်ပြ၏ဖတ်တာကိုတိဘက်တို့ကမျက်စီထဲသို့များစုဝင်နေသောလူတဦး၏ပုံဖြင့်ပြ၍ဝေဒနာသည်တိဘက်ဂျပန်ကားများ၌ချစ်သူနှုတ်ဦးပွေးဖက်နေပုံဖြစ်ဒိုပကြီးကားများ၌တနာသည်လူတဦးရေတောက်နေပုံဖြစ်၍ဥပါဒံသည်ပန်းကူးနေပုံဖြစ်တိဘက်ပကြီးကား၌ဘဝသည်ကိုဝင်ဆောင်မိမ့်မှဖြစ်၍ဇာတိသည်မိမတဦးကလေးမွေးနေပုံဖြစ်တို့ရရင်အကယ်၍ပရိစ္ဆေသမုပ္ပါဒ်သည်လူတ္တရဝါတို့ဘဝတန်တရာကျင်လည်ပုံကိုရှင်းပြသောတရားဖြစ်ပါကထိုတရားနှင့်ဆက်လင်း၍စဉ်းစားဖွယ်ရများရှိဥပမာအဖဲကြောင့်အလယ်ဘဝထဲသို့ဘဝဇာတိနှင့်ဇေယမရဏတို့ကိုမထည့်သွင်းပါသည်။အဝိဇ္ဇာနှင့်သင်္ခါရကိုအဖဲကြောင့်ရှေးဘဝ၌သာဖော်ပြ၍အလယ်ဘဝနှင့်နောက်ဘဝတွင်မပြဆိုပါသည်။နာမရူပတာလယတနာစသည်တို့ကိုအဖဲကြောင့်အလယ်ဘဝ၌သာပြထားပါသည်။တဏဥပါဒံနှင့်ဆင်းရဲဒုက္ခသည်အမြဲတုန်တွဲနေသောတရားများဖြစ်လျက်အဘယ်ကြောင့်ဥပါဒံ၏နောက်၌ဒုက္ခသည်ကပ်၍လိုက်မလာဘဲဘဝနှင့်ဇာတိကိုပြထားပါသနည်းစသည်ဖြင့်စဉ်းစားဖွယ်ရန်များရှိဤသို့ဗုဒ္ဓဝါဒီတို့သိရှိနားလည်သောပရိစ္ဆေသမုပ္ပါဒ်သည်ရှင်းအောင်မညီညွတ်သောအချက်များပါရှိသောကြောင့်အချို့သောအနောက်တိုင်းပါဠိပညာရှင်တို့ကဗုဒ္ဓဂေါတဆရာ၏ဖွင့်ဆိုရေးသားချက်ကိုမကျင့်နှင့်ဘဲအမျိုးမျိုးအဓိပ္ပာယ်ပြန်ဆိုနေကြခြင်းဖြစ်စဉ်စဲထိုပရိစ္ဆေသမုပ္ပါဒ်သည်ဘုရားဟောသောမူလပထမတရားဖြစ်ပါ၏လို့ဟုတန်တရားဖြစ်ပေါ်ရှိ။အဘယ်ကြောင့်ဆိုသောပါဠိပိဋကစာပေ၌အင်္ဂါ12ပါးနှင့်မပြည့်စုံသောပရိစ္ဆေသမုပ္ပါဒ်ဒေသနာအတော်တော်များများကိုကျွန်ုပ်တို့တွေ့ရပေသည်။ဥပမာပါဠိပိဋကသမိုင်း၌အတော်ရှိကြသောဒီဃနိကေမဟာနိဒာနတုံ၌ဘုရားသည်ပရိစ္ဆေသမုပ္ပါဒ်ကိုဟောကြားရရင်
အဝိဇ္ဇာနဲ့သင်္ခါရကိုထဲ့သွင်းရင်မဟုတ်ကြခဲ့ကြ။မဇ္ဈိမနိကေမဂ္ဂန္တိယသုံးနိုင်မှုခန္ဓာ၅ပါး၌ဥပါဒံဖြစ်ရမှအစပြု၍ဘဝဇာတိဇေယမရဏစသည်တို့ဖြစ်ပေါ်ပုံကိုဟော၏ထို့သောအင်္ဂါ12ပါးအပြည့်အစုံမရှိသောပြိဿသမုပ္ပါဒေသနာမျိုးကိုတယုဋ္ဌနိကေနိဒါနတန်ယုံ၌များစွာတွေ့ရ၏ဥပမာဥပါဒံတရား၃၌တဏှာနှင့်ဥပါဒံတရား၂ပါးအချင်းချင်းအပြန်အလှန်ကျေစုပြုရမှအစဘဝနှင့်ဇာတိဖြစ်၍ဆင်းရဲဒုက္ခဖြစ်ပေါ်လာပုံကိုဟော၏နိဒါနတန်ယုံလာအချို့တုံများ၌ဝိညာဏကိုခေါင်းတက်၍ဟော၏ဥပမာမောလိယဖကုဏသုံးအခြားသောတစ်ခု၌မူဝိညာဏကိုအစကြည့်ပြီးလျင်ဝိညာဏနှင့်ဘဝအခြားရှိအင်္ဂါများကိုလုံးဝမဖော်ပြကြစေတနာသုံးဤတုံများသည်အင်္ဂါ12ပါးဖော်ပြသောတုံများထက်ရှေးကျဟန်ရှိတို့ရရင်ရင်းတို့ထက်ပုံမရှိကြသောအခြားပြိဿသမုပ္ပတ်တုံများရှိသေး၏ထိုတုံများ၌ဒုက္ခ၏အရင်းမူလကိုတဏှာဆန္ဒဥပရိဥပါဒါနစသည်တို့ဖြင့်ရိုးရှင်းရှင်းဖော်ပြထား၏အဝိဇ္ဇာကိုမပဲတဏှာလည်းမကုန်သောသူမိုက်သည်တည်တည်ရှိသောဘဝတက်၌တပံပြန်၍ဇာတိဇရာမရဏစသောဆင်းရဲဒုက္ခများကြုံတွေ့ရ၏နိဒါနတန်ယုတ်ပဏိတဝိတေတသုံးဒုက္ခသည်ဖတ်တာကိုဆွဲ၍ဖြစ်၏အကြောင်းတရားကိုဆွဲ၍ဖြစ်သောပိဿသမုပ္ပတ်တရားဖြစ်နိဒါနတန်ယုတ်အညာတိဋ္ဌိယသုံးဒုက္ခသည်ခန္ဓာ၅ပါးတည်ဟုသောဥပရိလင်အကြောင်းရှိ၏ဥပတိသည်တဏှာလင်အကြောင်းရှိနိဒါနတန်ယုတ်တမတသုံးပိရိကစာပေ၌ရှေးကြဆုံးဖြစ်သောတုတ်တာနိဗ္ဗတ်ပါဠိတော်၌လည်းဒုက္ခ၏အရင်းမူလကိုတိုးတိုးရှင်းရှင်းဖော်ပြထား၏ထိုပါဠိတော်အထာကဝတ်ဂုဟာတက၃၌အိဆာတာတကာမတဏစန္ဒဖတ်တန်နှင့်တင်ညာတို့သည်ဒုက္ခ၏မူလတရားများဖြစ်သည်ဆို၏မဟာဝတ်ဒရယတနာနုပတနာတုတ်၌မူဒုက္ခသည်ဥပတိအဝိဇ္ဇာသင်္ခါရဝိညာဏဖတ်တဝေဒနာတဏဥပါဒံအာရဘအာဟာရနိတယစာသောအကြောင်းအရာ16ပါးကိုအတိအသည့်အစွဲပြု၍ဖြစ်ပေါ်လာသည်ဆို၏ထို့သော၌ပြိဿသမုပ္ပတ်၏အင်္ဂါ12ပါး၌7ပါးကိုသာတွေ့ရ၏တထာယရဏဘဝဇာတိဇရာမရဏတို့ကိုမတွေ့ရခြင်းဤရှိကြသောဒေသနာများကိုထောက်ပြ၍အချို့အနောက်တိုင်းပါဠိစာပေပညာရှင်တို့ကပြိဿသမုပ္ပတ်သည်မူလအစကမျက်မှောက်ဘဝကိုသာရည်ညွှန်းသောတရားဖြစ်သည်ဟုယူဆကြ၏နမေတရားသောဥရောပဗုဒ္ဓကျင့်မြူဆရာတို့၏အဆိုအဖြစ်ရှိကြသောပြိဿသမုပ္ပတ်ဒေသနာများ၌အင်္ဂါ၄ပါးကင်းမဲ့နေသည်ကိုတွေ့ရပါရာယင်းတို့မှာနာမရူပတလယရဏဇာတိနှင့်ဇရာမရဏတို့ဖြစ်၏ထိုအင်္ဂါ၄ပါးသည်ပုဂ္ဂိုလ်တဦးဘဝကူးပြောင်းရာ၌ကိုယ်ခန္ဓာကိုဖန်တီး၍တမလွန်ဘဝကံကြမ္မာကိုပြသောအင်္ဂါများဖြစ်၏တို့ဖြစ်၍ပြိဿသမုပ္ပတ်သည်မူလအစကဘဝတန်တရာပြဒနာနှင့်အငြင်းမသက်ဆိုင်ပဲဘဝ၃ခုခွဲခြားပြခြင်းသည်နောက်ကာလ၌ပိဋကဆရာတို့ဉာဏ်ကစားလျက်ချဲ့ထွင်ထားခြင်းဖြစ်တန်ရာ၏ကျန်အင်္ဂါ၈ပါးဖြစ်သောအဝိဇ္ဇာသင်္ခါရဝိညာဏဖတ်တဝေဒနာတဏှာဥပါဒံနှင့်ဘဝသည်အမြဲထာဝရဖြစ်ပျက်နေ၍ဇေယဒုက္ခနှင့်အထင်အမြင်လွဲမှားမှုကိုဖြစ်ပေါ်စေသောအရင်းမူလနန္တရားများဖြစ်သည်ဟုအတိပယ်ကောက်ယူနိုင်၏။ဆင်းစေပြိဿသမုပ္ပတ်တရားသည်မူလပထမကဘဝတဏှာကျင်လည်ခြင်းကိုမရည်ညွှန်းဘဲသမုဒယသစ္စာနှင့်နိရောဓသစ္စာကိုရှင်းပြသောတရားဖြစ်တန်ရာ၏။ဇာမန်ဘုရားစာပေပညာရှင်တို့၏အလိုအဖျင်ပြိဿသမုပ္ပတ်သည်လူတ္တဝါ၏တစ်ခုတည်းသောဘဝအတွင်းရှိကံနာ၃ခုကိုပြသည်ဟု၍မှတ်ယူလင်လဲမှားမိမဟုတ်။အဘိဓမ္မာဆိုသောအဘိဓမ္မာပိဋကတ်၌ဇာတိနှင့်မရဏသည်လူဘဝ၌ခန္ဓာမစဲအမြဲဖြစ်ပျက်နေသောတရားများဖြစ်၏။ဤအဆိုမှာအချို့သောရှေးဗုဒ္ဓဝါဒီတို့၏ခံယူချက်နှင့်အညီဖြစ်၏။အဘိဓမ္မာကောတခောတက္ကရဗုဒ္ဓအဘိဓမ္မာကျင့်၌ပုဂ္ဂိုလ်တဦးလူတတ်မှုကျွလွန်ရ၌ပြိဿသမုပ္ပတ်12ပါးစလုံးအကျုံးဝင်ပုံကိုပြဆိုထား၏။အခြားနောက်တိုင်းပါဠိပညာရှင်တဦးကမူအောက်ပါအတိုင်းရေးသား၏။ဗုဒ္ဓကောတဆရာသည်ပိဿသမုပ္ပတ်ကိုဇဝိုင်းတစ်ခုနှင့်ပုံခန့်၍ပြဆိုခဲ့၏ထိုဇဝိုင်းသည်လည်နေသောဇဝိုင်းမဟုတ်ပုံတောင်းသည်အဝိဇ္ဇာဖြစ်၍အကွက်မှာဇရာမရဏဖြစ်၏ကန့်ထောက်များမှာကြံအင်္ဂါ၁၀ပါးဖြစ်၍ယင်းတို့သည်အဝိဇ္ဇာကိုဓာတ်ရဲ့အစွဲပြုကာဖြစ်ပေါ်လာပြီလျှင်ဇရာမရဏ၌အဆုံးသတ်သည်ဟုဆိုရပေမည်ဤဇဝိုင်း၏အနတ်အဓိပ္ပာယ်သည်တုတ်တနိဗ္ဗတ်ဒရတနုပတနာတုတ်၏အာဘော်နှင့်ထက်တူဖြစ်ဤအချက်ကိုထောက်ချင်း၍ဒုက္ခတရားသည်အင်္ဂါ12ပါးအစီအစဉ်ဖြစ်မဟုတ်ဘဲတိကျကွဲပြားသောအကြောင်းတရားများကြောင့်ဖြစ်ပေါ်ကြောင်းတခါကဗုဒ္ဓဟောပြောခဲ့သည်ဟုယူဆပွဲရှိ။ပြိဿသမုပ္ပတ်မှာထိုတရားများကိုအကြောင်းခံအကျိုးဆက်တရားများအဖြစ်ဖြင့်ဟ
hot hotter didna, chitanyai. Todo mumu do dia mago, suban hotter didna di, she not giving you, but chinay. Pojang, let's see, bianso jet, praise at the mob by Diago, machina pay. Now when I again send it a jang josie or do, another by she and me who, you saw Jenny, Ray Marie, your young man's at Chemada, Pipele me. A toy appinga, you could get binashinola, neither a day by bianso jadi pisse. Praise at the mob by the, but then they are lemu or yinyon di pisse. My yinyon di pisse. Praise at the mob by the damia ya, say a dogadi, a ways I shall know, don't have over the night. A jam mula shijang, geno do, madatami, pipedi.